ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။စတားဆင်းနေရဲ့မွေးလေးဆူတောင်းအစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုကြိုဆိုလိုက်ပါရရှင်။ဒီနေ့မေလ6ရက်နေ့မှာမွေးဖွားခဲ့တဲ့နာမည်ကြီးအနုပညာရှင်တဦးကတော့ကမ္ဘာတဝန်ပရိသတ်အခိုင်အမာရထားပြီးတော့စွမ်းငင်ရကောင်းတဲ့အတန်ကာလကိုပိုင်ဆိုင်ထားတဲ့ဒီဒိန်ဖော့အဆိုတော့ Sam Smith ပဲဖြစ်ပါတယ်။ Sam Smith ကိုတော့1992ခုနှစ်မေလ16ရက်နေ့အင်္ဂလန်နိုင်ငံရဲ့မြို့တော်ဖြစ်တဲ့လန်ဒန်မြို့မှာမွေးဖွားခဲ့ပြီးတော့ဒီနေ့မှာအသက်32နှစ်ပြည့်ရာဖြစ်ပါတယ်။ဖြစ်တဲ့ရဲ့နာမည်ကျော်ဂီတအဖွဲ့တစ်ခုဖြစ်တဲ့ Disclosure နဲ့အတူ Sam Smith က Last Amia ဒီစင်ကိုတည်ဆူထုတ်ဝေခဲ့ပြီးတော့ပရိသတ်တွေရဲ့အားပေးမှုကိုသိမ့်ပိုင်ရယူနိုင်ခဲ့ပါတယ်။2012ခုနှစ်မှာထုတ်ဝေခဲ့တဲ့ Last Amia ဒီစင်နဲ့အတူ2015ခုနှစ်ရဲ့ Grammy စူပေဝဲအခမ်းအနားမှာအကောင်ဆုံးမျက်နှာသစ်အမျိုးသားအဆိုအရဆုခိုးနိုင်ခဲ့တဲ့အပြင်တကူအသင်းဖြစ်တဲ့ Stay With Me အမီယာဒီစင်ကလည်းတနစ်တာကာလာရဲ့အကောင်ဆုံးဒီစင်ဆုကိုရခဲ့ပါတယ်။ I'm not the only one.သူကတော့ Goodbye တချင်းနေတဲ့အတူကမ္ဘာဖောက်ဂီတာပရိသတ်တွေရဲ့အကြောင်းမှရှင်းရှင်းတအောင်မြင်ခဲ့ပါတယ်။Sam Smith ဆိုထားတဲ့ Riding on the Wall တချင်းကလည်းအကောင်ဆုံးမူရင်းတချင်းအဖြစ်သတ်မှတ်ပြီးတော့ထူးချွန်စူးချီးမြှင့်ခံခဲ့ရပါတယ်။ Sam Smith ရဲ့ဖောက်ဂီကတော့အိမ်မာသာအနေများသူတဦးဖြစ်ပြီးတော့မိခင်ကတော့အောင်မြင်တဲ့ဘန်လုံငန်းရှင်တဦးဖြစ်ပါတယ်။ငယ်ရွယ်စဉ်အခါကတော့မောင်နှမတွေနဲ့အတူအင်္ဂလန်ရဲ့တောင်ပိုင်းပြည်နယ်တစ်ခုဖြစ်တဲ့ Hertfordshire ပြည်နယ်ရဲ့ Bishop Stortford မြို့မှာကြီးပြင်းခဲ့ကြပါတယ်။ဆက်စမစ်က2015ခုနှစ်မှာကိုပိုင်သတင်းတပုတ်ဖြစ်တဲ့ Lay Me Down ကို R&B အစိုးရတို့ဖြစ်တဲ့ John Legend နဲ့တွဲဖက်ပြီးတော့ပြန်လည်စမ်းသစ်ခဲ့ရဖြစ်ပါတယ် Happy Birthday ပါဆက်စမစ်ရေလေးကြောင်းတဲ့မွေးနေ့ကစပြီးတော့နောက်ထပ်နှစ်တွေအကြာကြီးစိတ်ချမ်းသာကိုချမ်းမာစွာနဲ့အနုပညာအလုပ်တွေကိုအောင်မြင်မြင်နဲ့ဆက်လက်လုပ်ဆောင်နိုင်ပါစေလို့ Star Channel ကနေပြီးတော့ဆုမကောင်းတောင်းပေးလိုက်ပါတယ်။ပရိသတ်တို့ကကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်မွေးနေ့ဆုမွန်လာရေးပေးပို့ခြင်းနဲ့ဆိုရင်တော့တောင်းဆိုလိုသည့်နေ့ရက်တောင်းဆိုလိုသည့်ရက်အမည်နေ့ရက်လိပ်စာမွေးနေ့ရှင်အမည်နေ့ရက်လိပ်စာအသက်အလားတပုံငါးပုံနဲ့အတူ Star Channel Facebook Page ရဲ့ Messenger မှာလည်းတောင်းဆိုနိုင်ပါတယ်။မွေးနေ့ဆုမွန်လာရေးကိုအချက်လက်ပြည့်စုံစွာနဲ့မွေးနေ့မရောက်ခင်၃ရက်အလိုကြိုတင်ပေးပို့ကြဖို့ကိုလည်းပရိသတ်တွေအားလုံးကိုမေတ္တာရခံချင်ပါတယ်ရှင်။ဒီနေ့မှာကြာရောက်တဲ့မွေးနေ့ရှင်တွေအားလုံးပဲဒီနေ့မွေးနေ့ကစပြီးတော့စိတ်ချမ်းသာခြင်း၊ကိုယ်ရည်ကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေ။ရှေ့ဆက်ရှောက်မယ့်ဘဝခရီးလမ်းမှာလည်းအောင်မြင်မှုပန်းနိုင်ရေးကိုစကူးနှံကြပါစေလို့ Star Channel ကနေပြီးတော့ဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်ရှင်။ Bye bye!